ခိုင်မှုတွေလက်နက်ကြီးအတော်ပြုမှုနဲ့ထောက်ပံ့ဆောင်စွာသောတပ်နေရာချထားမှုတွေအပါအဝင်လက်နက်စုဆောင်းမှုနဲ့တိုက်ခိုက်မှုတွေအပေါ်သူရည်တယ်လို့လည်းဆိုပါတယ်နိုဝင်ဘာ10ရက်ကကုလသမဂ္ဂလုံခြုံရေးကောင်စီကထုတ်ပြန်ခဲ့တဲ့အကြံဖတ်မှုတွေဆက်ချင်းရပ်တန့်ရေးအရက်သားပြည်သူတွေကိုကာကွယ်ပေးရေးနဲ့သူသားချင်းဆောင်ရွက်မှုအကူအညီတွေကိုနောက်နေတန်တာချင်းမရှိဘဲလုံခြုံစွာအပြည့်အဝပေးရေးအတွက်သတင်းထုတ်ပြန်ချက်ကိုနိုင်ငံကကြိုးပမ်းလို့